ချို့တချို့တော့ဗောနော်မြန်မာနိုင်ငံလူတွေဗောနော်ခင်ဗျားတို့ကြောင့်လေကျွန်တော်တို့မြန်မာနိုင်ငံတွေမှာမီတင်းနေထိုင်နေဓမ္မလူမျိုးပါဝင်တိုင်းရင်းသားတွေရောတော်တော်တိတ်ခါကြတယ်ခင်ဗျားတို့ရဲ့အသိဉာဏ်ပညာချိုးတက်မှုငွေရပါကြက်မပြေမှုဟာနော်တိုင်းပြည်ကိုတခြားနိုင်ငံလူတွေဗောနော်ဟာလို့လေတခြားနိုင်ငံမှာကြုံသွားခံအေးစစ်စစ်မခံเนาะဘာလဲလာပြန်ပြီဟမ်မိုက်ကယ်ဟမ်ဘာဖြစ်တာဘာထာဝရဖခင်ကြီးယူထာဝရသူရဲ့ကောင်းယူဟမ်ခင်ဗျားတို့ရုပ်နဲ့နံနဲ့လိုက်အောင်ပြောစမ်းပါဟာဟမ်ခင်ဗျားတို့တွေလည်းအဲ့ဒါကြောင့်မလို့ကျွန်တော်ဟိုးအရင်နေရလဲပြောခဲ့တယ်ဗမာလူမျိုးလို့ပြောပြီးလူအတွင်းလူအတူရှင်တွဲပြီးဖြစ်ရမှာအရန်ဆက်တယ်เนาะအေးရအဖေကိုကြတော့ဟမ်ခမားကြီးကဘာဖြစ်တယ်လို့ညာဖြစ်တယ်လို့ဟိုရိုးရဲမှာသူ့ဘာသူလူတက်ခွက်ခေါက်တရောင်းသားနော်ချီပရိနော်ဟိုမရင်းကောင်ကိုနော်အဲ့လိုကောင်မျိုးကြတော့ထာဝရသူရဲ့ကောင်ထာဝရဖခင်ကြီးနဲ့ဟမ်ဒေါ်စုကြတော့လေအမေစုတဲ့အေးရအမေကိုကြတော့အရက်ဖိုးတောင်းလို့မပေးခမားကြီးဘာဖြစ်တယ်နော်ညာဖြစ်တယ်နော်နဲ့မင်းတို့လိုလူအောက်တန်းစားတွေလေဘလို့ပြောပြောမရဘူးဟိုတိုက်ချောက်တဲ့တိုက်ပေါ်ကပြုတ်ကြဖင်ပြောင်နေတယ်လေအာဇန်ကြီးဘာတွေလုံးမင်းတို့ဒီနိုင်ငံမှာမင်းတို့အခုချိန်ကြီးလည်းအမြင်မှန်မရဘူးမင်းတို့ဒါကြောင့်မလို့နော်မင်းတို့ကောင်တွေကလူပြောစရာဖြစ်တာဒါလားမင်းတို့မှမွေးရပါဉာဏ်ပညာသိဉာဏ်မရှိဘူးမှဟိုတယောက်ကလည်းညီမလေးတယောက်ကလည်းပြောသေးတယ်ဟိုပြောလိုက်ရင်မနေ့တနေ့မှယာသီလာတယ်တဲ့နော်မနေ့တနေ့မှယာသီလာတော့88ရေခင်းတော့ကျမတို့ကဘာဖြစ်တာညာဖြစ်တာနော်နောက်တယောက်လည်းမနေ့တနေ့မှမစ္စတာဗေးရှင်းလောက်တက်တယ်ယောက်ျားလေးဆိုရင်နော်အဲ့တော့ဟိုလိုကြီးမပြောချင်တော့လို့နော်အဲ့ကောင်ကလည်းငါတို့88ကသွေးသွေးတွေဘာဖြစ်တယ်ညာဖြစ်တယ်ဟမ်မင်းတို့ဘလို့အောက်တန်းသားမျိုးရိုးကနေစဉ်သက်လာတဲ့လူတွေလေမင်းတို့ဟမ်အဲ့လိုပြောတဲ့ကောင်တွေဘာလဲထာဝရသူရဲ့ကောင်ဟမ်ငါ့ကိုလည်း3သိန်းမှာပေါက်ကိုတော့လည်းဘတ်3သိန်းနဲ့အခုတော့သူ့စိတ်နဲ့သူသွားယူမလားရုပ်ခံကြည့်ရုပ်ခံကြည့်ဖြစ်စရာအကြောင်းမရှိဘူးเนาะတိုင်းချစ်ပြီးချစ်စိတ်ရှိတဲ့လူတွေကိုပုံကိုယ်တွေကိုစော်ကားရင်မင်းတို့သွားရမယ်လမ်းကဒီတက်ကြမ်းလိုက်မယ်เนาะမင်းတို့တိုင်းပြည်ကိုမချစ်ရင်နေမင်းတို့တိုင်းပြည်ကိုမဖြတ်စည်းနဲ့မင်းတို့တောက်ခဲ့တဲ့အေယာဝတီတွေကရေးမင်းတို့စားခဲ့တဲ့အေယာဝတီတိုင်းကဆန်မင်းတို့ကိုယ်နိုင်ငံကိုယ်မျိုးကိုကြီးခဲ့တဲ့မြန်မာနိုင်ငံရဲ့မျိုးကိုမင်းတို့မဖြတ်စည်းနဲ့เนาะမင်းတို့ဖြတ်စည်းနေသူတွေမင်းတို့အပြတ်ဖက်ပဲသွားမယ်တိုင်းပြည်ကဆုတ်ကဲ့နော်မင်းတို့ဘာလို့မအပြစ်ပြောစရာမလိုဘူးမင်းတို့လှုပ်တဲ့အပြစ်မင်းတို့ခံရမှာဟုတ်ပြီလားဟမ်ဆောက်ရုပ်ကကလေးကွားပေါက်လို့ပဲသာအောက်တန်းစားနဲ့လှုပ်မွေးထားတဲ့ဒီမိုက်ကယ်ကိုပါထာဝရသူရဲ့ကောင်ဘလို့ပြည့်ဖြစ်ကုန်ကြတာတော့လိုင်းပေါ်မှာစစ်မှုလေးထမ်းရမယ်ဆိုတော့ယောက်ျားပါလို့ငိုတဲ့လူနဲ့မောင်ပါသွားလို့ငိုတဲ့လူနဲ့ခင်ဗျားတို့စစ်မတိုက်ခိုင်းပါဘူးစစ်မှုလေးမဖြစ်မနေနှစ်နှစ်သုံးနှစ်ခင်ဗျားတို့ပြောနေတဲ့ဒီမိုကရေစီဆိုတဲ့အတိုင်းအတာတစ်ခုမှီပြီးတော့မှဥပဒေကျင့်ထုံးနေနဲ့ထမ်းခိုင်းတာပါနော်ခင်ဗျားတို့စစ်မတိုက်ရပါဘူးကျင်းသေးပါလေစစ်တိုက်ဖို့စစ်သားတွေအများကြီးရှိတယ်ခင်ဗျားတို့ကလူတစ်ဖက်သားကိုစစ်ခွေးလို့ဘာဖြစ်တယ်လို့ညာဖြစ်တယ်လို့ပြောတော့ခင်ဗျားတို့ကိုချင်းစာနာတရားစိတ်ကင်းမဲ့တဲ့စိတ်တွေနဲ့ပြောခဲ့တယ်အခုကိုယ်တိုင်စစ်မှုတာဝန်ထမ်းဆောင်ရမယ်ဆိုတော့ဘာလို့ဒီငုံနေကြရလဲတပါကြည်တာအဖေစစ်သားသားစစ်သားမွေးရတာ9ယောက်မှာအဖေရဲ့အမေရဲ့သားတွေမှာအကြီးဆုံးရဲ့ညီမလေး2ယောက်ရဲ့2ယောက်လုံးနိုင်ငံတော်တာဝန်ထမ်းဆောင်ဘူးလေနော်ခင်ဗျားတို့ပြောသလိုခိုးလည်းမခိုးခဲ့ဘူးဖွက်လည်းမဖွက်ဘူးအဖေကအားရဆိုင်နဲ့နော်တင်းစင်အငိမ့်သားတိုင်းဒီနိုင်ငံဒီနိုင်ငံမြေခွက်တခွက်မရယူဘူးနော်ကိုပါကိုပဲအဲတက်တလို့လှုပ်ရှားခဲ့ရတာခင်ဗျားတို့ကျွန်တော်ပြောတယ်ခင်ဗျားတို့စစ်ခွေးနဲ့မခေါ်နဲ့လို့နော်ခင်ဗျားတို့မှာအုံနောက်ထဲမှာအသိဉာဏ်ရှိဖို့လိုတာကစစ်သားကလည်းပြည်သူတွေကပေါက်ဖွာတာနော်ပေါက်ဖွာတာဘာဦးမရောင်လိုင်းကာကွယ်ရလဲမဟုတ်ဦးတန်းရွှေကာကွယ်ရလဲမဟုတ်ဘူးနိုင်ငံကိုကာကွယ်တာနော်ဦးတန်းရှိသေးတယ်နောက်တစ်ယောက်တက်လာမှာဦးမရောင်လိုက်သေးသွားရင်နောက်တစ်ယောက်တက်လာမှာခင်ဗျားတို့အခုကြတော့ခင်ဗျားတို့ကကိုယ့်ထီမှာပူလာဒါကြောင့်မလို့ခင်ဗျားတို့မှာဗုဒ္ဓဘာသာလူမျိုးဖြစ်ပြီးတော့ခင်ဗျားတို့မှာကိုချင်းစာနာတရားစိတ်ကြီးခင်းမဲ့နေတာခင်ဗျားတို့မှာအယူဝါဒတွေအစွဲလမ်းတွေရှိနေတာနော်
งาดิลูมิวลูไลลูงาดิลูมิวเปียวไลลูลูตะพัตตาบลูขันซายามะเลซูราวขะมารุน้ามะเลยอะกูโกถีรอปูบีเลหละเจซุติมาเรมันดาลีตายวะเนาะเอียอะมะซงโลเปียวเดเอียอูรีตายออเนาะเอ้อจารอขะมารุกูโกจีนซานาเตียาซีชี้หยองเราหลุไคนาวะบะ2เน3เน่แท้บะจนเราอะเพตัดมารอมาตัดปิปินสินเนี่ยงิ้งซาอยู่ราวะမြားတို့ကိုကိုယ်တိုင်လုတ်ခိုင်းတော့မှနော်စစ်သားတယောက်ရဲ့တန်ဖိုးကိုဘလောက်ရှိလဲဆိုတာခင်ဗျားတို့သိအောင်လို့စစ်သားတယောက်ရဲ့လူကျင်ဝင်လူစည်းကမ်းနော်သူတို့လုတ်ရတဲ့တာဝန်ဝတ္တရားတွေဘလောက်ထိရှိလဲဆိုတာခင်ဗျားတို့မြင်အောင်လို့အဲ့ဒါမှခင်ဗျားတို့စစ်သားတယောက်ရဲ့တန်ဖိုးကိုနားလည်မှခင်ဗျားတို့ခေါ်ချင်နေတဲ့စစ်ခွေးတွေဘလောက်တန်ဖိုးရှိတယ်ဆိုတာခင်ဗျားတို့သိရမှာဟုတ်ပြီလား